မဲ့ရလာလက်ဝဲညာလက်ရလာဆိုတာအနာပညာကြီးတဲ့ဧကရက်ရာတို့လက်ရရပေးထားတဲ့စေသားကြီးပုဒ်တရားအနာပညာကြီးတာတရားစစ်သူကြီးတာနဲ့တရားစစ်သူကြီးနော်ဒီပုဒ်ကြီးတွေကအနာညာကြီးတာတထေသားတွေတဲ့ပါပါဘုရားတထေသားတွေတိုင်ပင်ပြီးတော့တခါတည်းထွက်လာပြီးတော့တခါတည်းတော်တယ်ကြပြီးကြဲ့တော့ဆရာရှာကြတယ်ပါဆရာရှာကြတဲ့အချိန်ခါကျတော့တခါတည်းကိုဆရာရှာကြတာဘယ်သွားလဲဆိုတော့တခါကြီးကသိသိဆရာကြီးရှိသွားပါပါဘုရားသိသိဆရာကြီးရှိသွားပြီးတခါတည်းအဲလောကီတကိုးတွေရကြတာဗောလေသမထကိုပါရတဲ့အချိန်ခါကျတော့သိသိဆရာကြီးရောညံကြီးတဲ့ပုံကိုယ်တွေကိုပါရှင်ဟောတဲ့ပေါ်လျရတို့ဥပဒိတ်သားအဲဥပဒိတ်သားကဘာလဲစေသားကြီးပုတ်တရားလောင်းဟမ်ဥပဒိတ်သားကဥပဒိတ်သားကပေါ်လျရပါပေါ်လျရဘယ်လိုလဲရှင်ပေါက်ကလားပေါ်လျရကရှင်ပေါက်ကလားအဲဥပဒိတ်သားကစေသားကြီးပုတ်တရားအဲ့တော့ဥပဒိတ်သားနဲ့ပေါ်လျရနှစ်ပါးဟာပြင်တခါတည်းတရားချထွက်ကြတရားချထွက်ကြသိသိဆရာကြီးရှိရောက်ကြတယ်တူတူပေါ့ရောက်တဲ့အချိန်ခါကျတော့သိသိပြတဲ့တရားဟာလောက်ပြတာဗောလေလောက်တဲ့အချိန်ခါကျသိသိဆရာကြီးကတခါတည်းကိုညကြတော့ဆင်းခြင်းရဒီတရားဟာနိဗ္ဗာန်ရောက်ကြောင်းတရားတော့မဟုတ်ဘူးကိလေသာဖေးတဲ့တရားတော့မဟုတ်ဘူးတို့တော့ရှားရဥပ္ပါပဲမနဲ့ဘိုးတော့ပါလင်းလို့ရှိလို့ရှိပြန်တို့ဆရာကြီးကိုသိသိဆရာကြီးကိုမေးပါပဲအဲကောလီရတဲ့ဥပဒိတ်ကမိတ်ဆွေနှစ်ဦးတိုင်ပင်ပြီးတော့မနဲ့မိုးလင်းတဲ့အချိန်ကကြတော့သိသိဆရာကြီးရှိမေးပါပါပါလားပါခင်ဗျာတိကျပြပို့ပြီးတော့လော်ပြောက်အောင်ရှိပါသေးသလားခင်ဗျာပြင်ကြအဲ့တော့သိသိဆရာကြီးကပြောတာငါမရှိတော့ဘူးငါတတ်ကုန်နေပြီမင်းတို့ငါအကုန်ပေးပြီတတ်သမျှအကုန်တတ်သမျှအကုန်ပေးတာပဲပါပါအဲ့တော့ဥပဒိတ်သားတို့ကောလီရတို့ကစဉ်းကျင်တယ်ဩကြည်သာဒီတရားဟာနိဗ္ဗာန်ရောက်ကြောင်းတရားတော့မဟုတ်ဘူးမှန်ပါဗျာနိဗ္ဗာန်ရောက်ကြောင်းတရားတော့တို့တော့ရှားပါပဲဆိုပြီးတော့ကောလီယနဲ့ဥပဒိတ်ကမှန်ပါနှစ်ပါးဟာခွဲပြီးတရားရှားကြမှန်ပါဗျာတရားရှားကြတော့ရှင်သာကြီးပုတ်တရားအလောင်းကဘလို့ဥပဒိတ်ကဥပဒိတ်ကတလားမှန်ပါရှင်သာကြီးပုတ်တရားကအဲရှင်သာကြီးပုတ်တရားကတလားမှန်ပါရှင်မောက်ကလာကတလားမှန်ပါအလောင်းတွေထွက်ပြီးရှားကြတဲ့အချိန်ကကြတော့တခါတည်းကိုဖျားပွက်ပန်းလည်းမသိဘူးပွက်လားပွက်လားပွက်မမသိတော့ရှင်သာကြီးပုတ်တရားအလောင်းလားတခါတည်းကိုဘလို့သွားတွေ့လဲဆိုတော့ပြင်စဝက်ကြီးငါဦးအငယ်ဆုံးယဟန်အတ္တစီယဟန်သွားတွေ့ပါဗျာအတ္တစီယဟန်ကလည်းဆောင်းလာထွက်လာဆောင်းလာထွက်လာတဲ့အချိန်ကကျတော့မြင်လိုက်ဩရှိကပညာရှိပုဂ္ဂိုလ်တွေများအနန္တိတာကြိတ်လိုက်တဲ့ဆိုတဲ့ကသွားဘုံတေဘုံထိုင်ဘုံလေးအိန္ဒြေဘယ်လိုရှိတယ်လဲဆိုတာအကြက်ခတ်မှန်ပါဗျာအတ္တစီယဟန်ကလည်းယဟန္တာကိုမှန်ပါယဟန္တာဆိုတော့တခါတည်းအိန္ဒြေနဲ့သပိတ်ပိုက်ပြီးတော့အိန္ဒြေနဲ့လာဩလှဘုံအသိကလည်းမကင်းပါလားကြိတ်လိုက်ပြန်လည်းအသိမကင်းလှလာတဲ့ဥစ္စာအသိနဲ့လှမ်းလာပါလားအသိကမကင်းတဲ့ပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်ကပုဂ္ဂိုလ်တူပဲဒီပုဂ္ဂိုလ်ကသို့တော့ဆရာကောင်းရှိလေရဲ့ဒီလိုအရှိကပုဂ္ဂိုလ်တွေကဒီလိုဆင်းကျင်တယ်မှန်ပါဗျာဒီလိုကြိတ်လိုက်တာကြိတ်လိုက်တာနဲ့ဟောမသိမှန်ပါသမာဓိရရှိပြီးသားကိုသမားကြီးရှိတော့ဩဒီပုဂ္ဂိုလ်ကပုဂ္ဂိုလ်တူပဲမှန်ပါဒီပုဂ္ဂိုလ်တော့သူ့ဆရာကောင်းရှိလေရဲ့မှန်ပါအဲ့ဒီလိုထက်မှတ်အခုနေငါမေးလို့တော့မကောင်းဘူးမှန်ပါသူပြန်လာတဲ့အချိန်ကကျတော့ငါကဝကြီးဝင်ငယ်ပြုတ်ပြီးငါမေးနေပါပဲမှန်ပါဗျာဆောကပြန်လာမှန်ပါအဲ့ဒီလိုအဲရှင်သာကြီးပုတ်တရားအလောင်းကအဲ့ဒီလိုဆင်ကျင်ပြီးတော့အသာလေးစောက်ဆိုင်တဲ့သက်ပင်အောက်ကနေပြီးတော့ရေဘူးရေဒီပါဒီကအဲတပြည့်စီဒီပါဒီလှဲနေကထိုင်လေးခဲတပူဒီပါဒီအသာလေးထားပြီးတော့တခါတဲ့သက်ပရိတ်ကနေပြီးတော့စောက်ဆိုင်နေတဲ့မှန်ပါဒါဆရာတော်ကြီးတွေပြန်လာကြလို့ပြောတာနော်ဥပဇေမှတ်တရားပြောနေတာဒါဥပဇေမသိပါဘူးရှင်သာကြီးပုတ်တရားတို့လည်းမမြင်ပါဘူးမှတ်တရားပြောနေအဲ့တော့ဒါနဲ့အတ္တစီယဟန်လည်းမျိုးနဲ့ဆောကဝင်သွားဝင်သွားတော့ဆောကဝင်ပြီးတော့ပြန်လာတဲ့အချိန်ကကျတော့ရှင်သာကြီးပုတ်တရားအလောက်ကနေပြီးတော့တခါတည်းကိုမလားပါဗျာဒီနေရာမှာဆော့ဖို့ပြပါဗျာဝကြီးဝက်ငယ်ပြုတ်ရစီဗျာရှင်သာကြီးပုတ်တရားအလောက်ကခရီးဥချုပ်ပြုတ်တယ်အဲ့ဒါနဲ့အတ္တစီယဟအငယ်ကရှင်သာကြီးပုတ်တရားအလောင်းကိုတခါတည်းဒီလိုလျှောက်ထားချက်အရာနဲ့တခါတည်းဟိုကဒီခတိုင်းလေးခင်းရေဘူးရေဒီပါဒီခတပူဒီပါဒီချဒီခတိုင်းလေးခဲပြီးတော့လေဝကြီးဝင်ငယ်ပြုတ်ပါမယ်ဒီနေရာဆုံးဖို့ပြပါဘုရားဆိုတော့ဆုံးအဲ့ဒါနဲ့ပဲအတ္တစီယဟကတခါတည်းသပိတ်ပိုက်ပြီးဒီနေရာနဲ့ထိုင်ပြီးဆုံးဖို့ပြတော့တာဆုံးဖို့ပြပြီးတော့ဝါဒီတခါကြီး
လက်ဒီပါဒီဆေးပြီးတကတဘူးတွေပါဒီကရေတွေပါဒီတောက်ပြီးတကဆွဆာပြီးပြီးတကကြီးကိစ္စပြီးသွားပြီပြီးသွားပြီးတဲ့အချိန်ကပါရှင်သာကြီးပုတ်တရားအလောင်းကမေးပြီးတကကြီးအဲဒါရှင်အသင်တို့ဆရာဘလူလဲဆရာတော်ရင်မေးတယ်အသင်တို့ဆရာဘလူလဲတဲ့အဲ့တော့အတ္တိယဟာနာတို့ဆရာဟာတဲ့ရှင်ကြီးဂေါရမဘုရားမှန်ပါဗျာအဲ့လိုကြောက်ဘုရားဆိုတဲ့ကကျေသူမိုးသိနေထားပါလားမှန်ပါအတိတ်ကပါရမီတွေဘုရားအကြောင်းချက်တွေပါအကြောင်းအကျိုးဖြစ်လာတာပါရမီတွေဆိုတော့ရှင်ကြီးဂေါရမမြတ်စွာဘုရားပဲနာတို့ဆရာဟာဆိုတဲ့ကရှင်သာကြီးပုတ်တရားတခါတည်းကျေသူမိုးသိနေထားပြီးတော့အေးဆရာကောင်းနေတော့ငါတွေ့ပြီမှန်ပါဗျာကျေသူမိုးသိနေထားပါအဲ့တော့မှမေးတာရှင်သာကြီးပုတ်တရားကဘယ်လိုမေးလဲအတ္တစီယဟဘုမှန်ပါငါရှင်တဲ့ရှင်ကြီးဘောရမဆူဆုံးမဩဝါဒပေးတယ်တရားတပုတ်တဂါထာတုံးတပါဒနာကြပြန်မှန်ပါဗျာဘုရားဟောဘုရားလိုကတော့ယဟန်တိဆိုတာတော့ပါဠိလိုဟေတုံပါဆိုတာတော့ဒါဆိုတာဥပဒေကတော့ဘာလာလိုပြောမယ်ဘာလာလိုဟောတာမှန်ပါဗျာနာပါဠိလိုမှာကိုယ်မသိပဲမှန်ပါအဲ့တော့ဆရာတော်ကြီးတွေကပါဠိလိုပြောတာဥပဒေကဘာသာပြောမယ်အဲ့တော့အတ္တစီယဟန်ကဘယ်လိုဖြေလိုက်လဲဆိုတာငါရှင်းနဲ့ငါယဟန်သိရှိသေးတယ်တဲ့ငါတရားမဟုတ်တတ်သေးဘူးတဲ့ယဟန်သိရှိပါသေးတယ်တဲ့မှန်ပါအဲ့ဒါပြောရအဲ့တော့ဘောဘုရားရှင်တဲ့မှန်ပါဥပတိတ်သမှန်ဆိုတာပြကြားဘူးသလားမှန်ပါခင်ဗျပညာဘလောက်ကြီးတယ်ဆိုတာကြားဘူးသလားဘလောက်မှကြီးတယ်လို့ပြန်ပြန်ကြီးတယ်ပေါ့နော်ပညာမှကြီးပါဘလောက်ကြီးလဲအတင်းငါရှင်တဲ့တလုံးပြောလိုက်လို့ရှိရင်မှန်ပါတထောင်ကြီးနေတယ်နှလုံးပြောရင်တလားကြီးနေတယ်အဲ့ဒီတော့မြတ်စွာဘုရားကိုတော်မြတ်ကြီးဆိုဆုံးမဩဝါဒပေးတဲ့တရားတော်မြတ်ကလေးတလုံးတပါးဒါလေးကပြောတယ်အချက်ချက်ယူသွားပါကျုပ်တယ်အဲ့လိုပြောတာဘာလို့မှန်ကြီးလဲဆိုပညာရှိတဲ့ပုဂ္ဂိုလ်အဲ့တော့မှအတ္တစီယဟကအဲ့တော့မှပြောတာကဲငါရှင်းတယ်ငါပြောမယ်တဲ့နားတဲ့မှန်ပါဗျာနားဆိုတော့ရှင်သာကြီးပုတ်တရားနာမှန်ပါအတ္တိယဟန်ကအဲ့တော့ဘယ်လိုပြောလိုက်တယ်နာရှင်နဲ့ဘုရားရှင်ကိုရောမြတ်ကြီးဆိုဆုံးမဩဝါဒပေးတဲ့တရားဟာတဲ့မှန်ပါလောကမှာရှိကြတဲ့တတ္တဝါတွေဟာတဲ့မှန်ပါဘာကြောင့်ဒီတတ္တဝါခန္ဓာ၅ပါးဒုက္ခသစ္စာကြီးရကြတယ်လို့အကျိုးတရားတွေရကြတယ်လို့ဆိုရလို့ရှိရဲ့တဲ့ဘာကြောင့်ရလဲဆိုတော့နာအကြောင်းတရားကြောင့်ရုပ်အကျိုးတရားရတယ်တဲ့သင်္ခါရဒုက္ခကြီးဖြစ်ရတယ်အကြောင်းကြောင့်အကျိုးဖြစ်နေတယ်တဲ့အဲ့ဒီလိုလဲပြောလိုက်ရောအတ္တစီကငါရှင်နဲ့ငါသိပြီဘယ်တော့ဉာဏ်ကြည့်တယ်အကျဲ့ချက်ယူသွားလိုက်တာတခါတဲ့အကျဲ့ချက်ယူသွားလိုက်တာဘယ်လိုအကျဲ့ချက်ဩဒွာရ6ပေါက်6ကားကနေပြီးတော့ဘယ်လိုအကျဲ့ချက်သွားလဲဆိုတော့ဩကြည့်ရင်လည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်တာအကြောင်းတရားလာမလို့ကြည်လိုက်တာကယုံကြည်ကကြည်လိုက်တာအကျိုးတရားယုံကြည်အကျိုးတရားကအကြောင်းပြန်လိုက်တော့နာကခံစားလိုက်ပါလားကောင်းမကောင်းခံစားလိုက်တယ်နာကအကျိုးကိုခံစားပြပြီနာကကြည်ကျင်တဲ့ဆိုတဲ့စိတ်ကအကြောင်းယုံကြည်ကလှကြည်တာအကျိုးတရားယုံကြည်လှကြည်တဲ့အကျိုးတရားကအကြောင်းပြန်လိုက်တော့ယုတ်ဝေဒနာနာကခံစားလိုက်တယ်နာကအကျိုးတရားနာအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးဖြစ်ပေါ်လာတဲ့အကြောင်းအကျိုးသာချုပ်ပါလားဆိုတော့မျက်စိပေါက်ကမြင်လိုက်တဲ့အပေါ်မှာဒိဋ္ဌိပြုတ်သွားတယ်ပါပါ။တန်ရောစေတော့ပယ်လိုက်။မှန်ပါပါ။ညစီဘောက်ကပယ်ပုံနဲ့ပယ်လိုက်ပါ။ပယ်လိုက်ပြီ။ညစီဘောက်ကမြင်လိုက်တဲ့ပုံမှာသောတာပန်တည်သွားပြီ။မှန်ပါပါ။ကြားခြင်းနဲ့ဆိုနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာပြပြီအကြောင်းတရား။မှန်ပါပါ။ယုံကြည်ကနားထောင်လိုက်တာအကျိုးတရား။မှန်ပါပါ။ယုံကြည်နားထောင်တဲ့အကျိုးတရားကအကြောင်းပြန်လိုက်တော့အလားအင်းရုပ်ဝေဒနာနာကခံစားတဲ့ကောင်းမကောင်းခံစားတဲ့နာနာထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးအကြောင်းကအကြောင်းတရားယုံကြည်လားနာနာထောင်တာအကျိုးတရားယုံကြည်လားနာထောင်တဲ့အကျိုးတရားကအကြောင်းပြန်လိုက်တော့အသာဤရုပ်ဝေဒနာကောင်းမကောင်းခံစားတာနာနာအကျိုးတရားနာနာအကြောင်းရုပ်ကအကျိုးရုပ်ကအကြောင်းနာနာအကျိုးအကြောင်းအကျိုးဖြစ်ပေါ်လာတဲ့အကြောင်းအကျိုးသာချုပ်သွားပါလားဆိုတော့နာနဲ့အတာနဲ့ထိပါလိုက်တဲ့အခါအသာဤအကျိုးတရားရုပ်ပေါ်မှာအကြောင်းအကျိုးဖြစ်ပေါ်လာတဲ့အကြောင်းအကျိုးသာချုပ်တယ်ဆိုတော့ဒိဋ္ဌိပြုတ်သွားတယ်ဒိဋ္ဌိပြုတ်သွားတာအသာအကျိုးတရားပေါ်ကနေပြီးတန်ရောက်တဲ့ပုံမှာပယ်လိုက်ပယ်လိုက်ပါတယ်မပယ်ဘူးလားမျက်စိပေါက်ကလည်းဒိဋ္ဌိပြုတ်သွားပြီးဝီစီကိစ္စကိလေသာတပါပယ်လိုက်ပြီမှန်ပါနားပေါက်ကလည်းဒိဋ္ဌိဝီစီကိစ္စကိလေသာတပါပယ်လိုက်ပြီမှန်ပါမပယ်ဘူးလားပယ်ပါပါခင်ဗျာနားမြင်တဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာအကြောင်းမှန်ပါခင်ဗျာယုံကြည်ကသဘေပိုင်းကိုယူနားလိုက်တာကယုတ်ကအကျိုးတရားမှန်ပါခင်ဗျာယုံအကျိုးတရားကအကြောင်းပြန်လိုက်တော့အဲ့ဒီအနတ်လေးကိုအနတ်ဤယုတ်
တပည့်ပွဲအနံလေးကိုကိုင်းတယ်လို့ခံစားနေတာနာငါအကျိုးခံစားတာနာငါနမ်းနေတယ်ဆိုတော့စိတ်ကဖြစ်ပေါ်လာအကြောင်းယုံကြည်ကယုံနာတာအကျိုးတရားယုံကြည်ကယုံနာတဲ့အကျိုးတရားကအကြောင်းပြလိုက်တော့ပွဲတယ်သိတယ်လို့ခံစားနေတာနာငါအကျိုးခံစားတာနာငါနမ်းနေတယ်ဆိုတော့စိတ်ကအကြောင်းယုံကြည်ကယုံနာတာအကျိုးအနတ်ဤရုပ်ဝေဒနာခံစားတာနာငါအကျိုးခံစားတာနာနာအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျုံအကြောင်းအကျိုးဖြစ်ပေါ်လာတဲ့အကြောင်းအကျိုးချုပ်သွားတဲ့ဆိုတော့နှာခေါင်းပေါက်ကလည်းဒိဋ္ဌိပြုတ်သွားရပြီအတိတ်ယုံပါခြင်းပြစ္ဆုတ်ပါယုံပါခြင်းအနာကယုံပါခြင်းယုံပါခြင်းကိလေသာလည်းဖြစ်သေးလားကိလေသာဓမ္မပယ်လိုက်ပြီနော်လက်ရနဲ့ရတာနဲ့ထိမှတ်တာစားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်တာကအကြောင်းယုတ်ကြီးကဘီလုံးကြောင့်လည်းဝင်ပြီးခုခါပြီးအကျိုးတရားယုံကြည်အကျိုးတရားကအကြောင်းပြန်လိုက်တော့ညသာစားလိုက်ပါချိုးတဲ့ခြင်းလေလို့နာကခံစားပြီညသာရုပ်ဝေဒနာခံစားပြီနာကစားခြင်းလေဆိုတဲ့စိတ်ကလေးဖြစ်ပေါ်တာအကြောင်းတရားယုံကြည်ထားစားအကျိုးတရားယုံကြည်ထားစားအကျိုးတရားကအကြောင်းပြန်လိုက်တော့နာကရုပ်ညသာရုပ်ဝေဒနာခံစားလိုက်တဲ့နာကအကျိုးတရားနာကအကြောင်းရုပ်ကအကျိုးရုပ်ကအကြောင်းနာကအကျိုးအကြောင်းအကျိုးသာဖြစ်ပေါ်လာတဲ့အကြောင်းအကျိုးသာချုပ်သွားတဲ့ဆိုတော့စားလိုက်ပါဒိဋ္ဌိပြုတ်ပြန်အတိတ်သာရုပ်ကပြစ္ဆုတ်ပါသာရုပ်ကအနာကသာရုပ်ကသာရုပ်ကလုံးပါလေရှိသေးလားရှိပါပါခင်ဗျာဒိဋ္ဌိဝိသိကိစ္စကိလေသာတပါပယ်လိုက်ပြီတရားပါခင်ဗျာစားလိုက်ပါနော်ပါပါခင်ဗျာဖိကျင်တယ်ဆိုတဲ့စိတ်ကလေးပြစ်ပေါ်လာတာအကြောင်းတရားပါပါခင်ဗျာယုတ်တရားထဖိလိုက်တာအကျိုးတရားပါပါခင်ဗျာယုတ်တရားထဖိလိုက်တဲ့အကျိုးတရားကအကြောင်းပြလိုက်တော့နာကကောက်မကောက်ခံစားပြန်ပြီပါပါခင်ဗျာနာကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးသာဖြစ်ပေါ်လာတဲ့အကြောင်းအကျိုးသာချုပ်သွားတယ်လာဘို့ကိုဘို့ငါထိတယ်ဘို့နာနဲ့ရုပ်ပဲရှိမှန်ပါအကြောင်းကျိုးလာရှိမှန်ပါနော်အတွေ့နဲ့ကိုနဲ့ထိပါလိုက်တဲ့အချိန်ကလည်းဒိဋ္ဌိပြုတ်သွားဘူးလားမှန်ပါဗျာဒိဋ္ဌိပြုတ်သွားတော့အတွေ့ရုံပါခြင်းပြစ်ဆက်ပါရုံပါခြင်းအနာကရုံပါခြင်းရုံပါခြင်းကြည့်နေတာလည်းပယ်လိုက်ပြီဘို့လားမှန်ပါဗျာဘာကြောင့်ပယ်ကြလဲတဲ့ဒိဋ္ဌိပြုတ်သွားလို့မှန်ပါဗျာဒိဋ္ဌိဖြစ်နေရင်သာရောက်တဲ့သုံးပါလည်းကြည့်မနေဘူးလားကြည့်နေပါလေခင်ဗျာဒိဋ္ဌိရဲ့ပြုတ်သွားရင်သမာဒိဋ္ဌိညာအပန်ရတော့နာယုတ်တစ်ပါအကြောင်းကျိုးတစ်ပါကိုကြည့်သွားတဲ့တပြိုင်တည်းတည်းအတိတ်ယုံပါခြင်းပြစ်ဆုံးပါယုံပါခြင်းအနာကယုံပါခြင်းယုံပါခြင်းလည်းကဲသွားတာမိစ္ဆာတိတိပြုတ်သွားတာကိုနော်အဲ့တော့အတွေ့ရုပ်ပေါ်ကနေပြီးတော့ကိလေသာတပါပယ်လိုက်ပြပြီတခါကြီးအဲမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တကသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်တာအကြောင်းယုံကြည်ကသွားသိတာအကျိုးတရားယုံကြည်သွားသိတဲ့အကျိုးတရားကအကြောင်းပြလိုက်တော့ကောက်မကောက်နာကခံစားပြတယ်နာကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးဖြစ်ပေါ်လာတယ်အကြောင်းအကျိုးကချုပ်တယ်တကယ်ကြီးနော်ရုပ်အကြောင်းခံပြရနာကခံစားရအဲနိဗ္ဗာန်ပါရုပ်အကြောင်းရုပ်ကအကြောင်းနာကအကျိုးနော်လောကကနာကအကြောင်းရုပ်ကအကျိုးအဲအခုပြစ်ဆုံးပါရုပ်ကအကြောင်းနာကအကျိုးကြားလိုက်တဲ့အချိန်ကပါလဲအသာအချင်းရုပ်ကအကျိုးအကြောင်းနာကအကျိုးအကြောင်းအကျိုးရုပ်အကြောင်းနာအကျိုးကြားလိုက်တဲ့အသာပေါ်လာပြန်ပြီလောကဓမ္မစိတ်ကလေးကဖြစ်ပေါ်လာတာကြည်ကျတဲ့ဆိုတဲ့စိတ်အကြောင်းတရားနာအခုအကျိုးတရားရနေပြီရုပ်အကြောင်းခါပြီးတော့နာကအကျိုးသူခါစားပြီရုပ်ကအကြောင်းနာကအကျိုးကြားလိုက်ပြန်လဲရုပ်ကအကြောင်းနာကအကျိုးနားလိုက်ပြန်လဲရုပ်ကအကြောင်းနာကအကျိုးစားလိုက်ပြန်လဲရုပ်ကအကြောင်းနာကအကျိုးထိလိုက်ပြန်လဲရုပ်ကအကြောင်းနာကအကျိုးသိလိုက်ပြန်လဲရုပ်ကအကြောင်းနာကအကျိုးမျက်စိကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်နားဘောက်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်နှာခေါင်းဘောက်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်လျှာဘောက်ကလည်းအကြောင်းအကျိုးဖြစ်လာတဲ့အကြောင်းအကျိုးချုပ်တယ်ကိုယ်ဘောက်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်မနှောဘောက်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်မိမမြင်သေးလားမမြင်ပါဘူးခင်ဗျာယောက်ျားမြင်သေးလားမမြင်ပါဘူးခင်ဗျာခွေးမြင်သေးလားမမြင်ပါဘူးခင်ဗျာနွားရောမမြင်ပါဘူးခင်ဗျာရေရောမမြင်ပါဘူးခင်ဗျာတောရောမမြင်ပါဘူးခင်ဗျာတောင်ရောမမြင်ပါဘူးခင်ဗျာကားရီရောမမြင်ပါဘူးခင်ဗျာတိုက်ရီရောမမြင်ပါဘူးခင်ဗျာမမြင်တော့ဘူးမြင်တဲ့လူလည်းရှိသေးလားမရှိပါဘူးခင်ဗျာ။သိတယ်လူလည်းရှိသေးလား။ရှိပါပါခင်ဗျာ။အကြောင်းအကျိုးနှစ်ပါးသာဖြစ်ပေါ်တယ်။ရုပ်ကအကြောင်းနာကအကျိုးအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးသာချုပ်။မှန်ပါပါခင်ဗျာ။ငါမရှိ၊သူမရှိ၊မိမမရှိ၊ယောက်ျားမရှိ၊ခွေးမရှိ၊ဝဲမရှိ၊မြင်းလူမရှိ၊သိလူမရှိအကြောင်းအကျိုးသာရှိ။မှန်ပါခင်ဗျာ။အကြောင်းအကျိုးဒါလည်းရှိပါ။မှန်ပါပါ။နားနဲ့အသာနဲ့ကြားလိုက်တာခွေးသာမရှိ၊ဝဲသာမရှိ၊ဒကမအသာမရှိ၊ဒကာအသာမရှိ။မှန်ပါ။ကြားသူလည်းမရှိ၊သိသူလည်းမရှိအကြောင်းအကျိုးသာရှိ။မှန်ပါခင်ဗျာ။အကြောင်းအကျိုးပဲရှိပါနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အခါပွေးတာမရှိ၊ကင်းတာမရှိ၊ပုတ်ဆောင်တာမရှိ၊နာလူလည်းမရှိ၊သိလူလည်းမရှိ၊အကြောင်းကျိုးတာရှိ။ဟုတ်ပါဗျာ။လျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာရုပ်ပေါ်ပါ။ချိုးတာမရှိ၊ငန်တာမရှိ၊စက်တာမရှိ၊ခါတာမရှိ။ဖာနာမရှိ၊စားသူလည်းမရှိ၊သိသူလည်းမရှိ၊အကြောင်းကျိုးတာရှိ
ကိုနဲ့တွေ့တယ်ထိမှန်လိုက်တဲ့အချိန်ကတင်းတာလည်းမရှိတောက်တာလည်းမရှိထုံတာလည်းမရှိလူညာတာလည်းမရှိတင်းတာမရှိတောက်တာမရှိပွက်ခနဲ့ပွက်ခနဲ့လည်းမရှိနော်မှန်ပါတော့ကစားတော့လေတောက်တာစားတော့လေတင်းတာလေးကလည်းပွက်ခနဲ့ပေါ်ထုံတာလေးကလည်းပွက်ခနဲ့ပေါ်ကြိုက်တာလေးကလည်းပွက်ခနဲ့ပေါ်ဒီကတော်တော်ကောင်းတယ်နော်ပွက်ခနဲ့ပွက်ခနဲ့ပေါ်တော့ဗဟိတာပေါ်တာကပညာတရားပါဟုတ်ဟုတ်ဟုတ်တယ်နော်ဟုတ်တယ်အဲ့တော့သူဆိုတယ်လို့လက်ကွာလည်းမဆိုတာဆိုတော့ဆိုကျင်တယ်ဆိုတော့ဆိုကျင်တယ်သူ့တာမပြီဘူးသူ့တာပြီဘူးဟာလည်းခဲရင်တယ်သူကအသာကတော့ပြေကိုကောင်းနော်သူ့တာကကောင်းတယ်အဲ့တော့ဒွါရ6ပေါက်6တကားနေပြီးတော့အကြောင်းအကျိုးနှစ်ပါးဖြစ်ပေါ်လာတယ်အကြောင်းအကျိုးနှစ်ပါးကချုပ်သွားတယ်ချုပ်သွားတယ်ဆိုတော့အိမ်လေးလုံးသွားလုံးသွားပါလေခင်ဗျာလမ်းသွားတဲ့တခါရဲကိုအိမ်လေးလုံးသွားပြီလမ်းသွားတဲ့အော်ရုပ်ကအကြောင်းနာနာခံစားနေပါလားလှမ်းလိုက်လှမ်းလိုက်ညာခံစားနေပါလားရုပ်အကြောင်းနာအကျိုးပါလားရုပ်အကြောင်းနာအကျိုးနာအကြောင်းရုပ်အကျိုးရုပ်အကြောင်းနာအကျိုးနာအကျိုးရုပ်အကြောင်းအကြောင်းအကျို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 းဖြစ်ပေါ်လာတဲ့အကြောင်းအကျိုးချုပ်သွားတဲ့အကြောင်းအကျိုးဖြစ်ပေါ်လာတဲ့အကြောင်းအကျိုးချုပ်သွားတဲ့ဒီလိုသွားနေလားပါပါပါကဲဒီဓမ္မကြီးတွေလည်းအခုလာတဲ့ဓမ္မကြီးတွေဒီလိုသွားနေတော့တယ်မတည်ဘူးလားတည်ပါတယ်ခင်ဗျာနော်နှလုံးသွင်းပြီးဒီလိုသွားနေရင်ညီလိုက်ပြန်တဲ့ဒီလိုနှလုံးသွင်းလိုက်ပါကြားလိုက်ပြန်တဲ့ဒီလိုနှလုံးသွင်းလိုက်ပါရှင်သာကြီးပုတ်တရားကြီးအကြောင်းအကျိုးနှစ်ပါးဖြစ်ပေါ်တဲ့အဲသောတာပန်ကြီးတည်အောင်လို့ပေးနေတာမှန်ပါဗျာနော်သောတာပန်အတိဟောနေတာသောတာပန်အတိမဟောနေတာအဲ့တော့ဒိဋ္ဌိဘယ်လိုပြုတ်ဖို့ဝိသိကိစ္စတန်ရောစဉ်ဖြစ်နေဖို့အတိတ်တန်ရောစဉ်ပြစ္ဆုတ်ပန်တန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်သုံးပါမရှိပါဘူးအတိတ်ကမိမမြင်တယ်အခုပြစ္ဆုတ်ပန်မိမမြင်တယ်အနာဂတ်လည်းမိမမြင်ဘူးအတိတ်ကခွင့်မြင်တယ်အခုပြစ္ဆုတ်ပန်လည်းခွင့်မြင်တယ်အနာဂတ်ခွင့်မြင်တယ်အတိတ်ကဖရမြင်တယ်အခုပြစ္ဆုတ်ပန်ဖရမြင်တယ်အနာဂတ်ဖရမြင်တယ်နော်အဲ့အခုပြစ္ဆုတ်ပါကာလာလေးအကြောင်းအကျိုးနှစ်ပါးသာရှိတော့အတိတ်ဘိမပြစ္ဆုတ်ပါဘိမအနာဂတ်ဘိမအတိတ်ယုံပါခြင်းပြစ္ဆုတ်ပါယုံပါခြင်းအနာဂတ်ယုံပါခြင်းယုံပါခြင်းကိလေသာရှိသေးလားမရှိတော့ပါဗျာအတိတ်တန်ရောစပြစ္ဆုတ်ပါတန်ရောစအနာဂတ်တန်ရောစတန်ရောစသုံးပါးလည်းရှိသေးလားမရှိတော့ပါဒါကြောင့်မရှိလဲတဲ့အကြောင်းအကျိုးနှစ်ပါးယုံတဲ့နာသမာဒိဋ္ဌိညာဖြစ်မနေဘူးလားဒိဋ္ဌိဒိဋ္ဌိရဲ့ဝိသိကိစ္စကိလေသာတပါးပယ်ပြီးမှဖြစ်မနေဘူးလားဒါကြောင့်မို့သောတာပန်ဗျာဒိဋ္ဌိဝိသိကိစ္စကိလေသာတပါးပယ်တာသောတာပန်လို့အဲဆရာတော်ကြီးတွေသမတော်ကြီးတွေပြောတာကြတယ်အဲ့ဒါဘာသာလို့ပြောနေလဲမှန်ပါဗျာဘာသာလို့ပြောလားသောတာပန်တေခြင်းရှုမှန်ပါဗျာနော်ပြောပါပါဗျာအဲသောတာပန်တေခြင်းရှုမှန်ပါတရားနာခြင်းကိလေသာဖြစ်လို့ရှိရင်ဒုက္ခမှန်ပါဗျာတရားနာခြင်းကိလေသာဖြစ်နေလို့ရှိရင်ညာဥစဉ်ပြောတယ်မဟုတ်လားမှန်ပါအခု क्वे တဲ့ကျွေးပရာရဲ့ကုသဟံဖြစ်ပါတော့လို့ဆိုရင်ကိုချိုးနေဟောမှန်ပါဗျာဟမ်မှန်ပါနော်ဘာတိတာဟောလေအခု क्वे တဲ့ကျွေးပရာရဲ့ကုသဟံဖြစ်ပါတော့ဆိုကိုချိုးနေရောကိုချိုးနေပါနော်ဒါဟောသမက်စားတဲ့ဟောဒုဆုံတဲ့ဥသာတယ်လို့ပေါ့။သမက်စားတာကလည်းဓမ္မကလည်းသူခင်မောတယ်ရှိပေတဲ့ဥသာဟာကတဲချောတယ်ဆိုပဲ။တဲချောတယ်ဆိုတော့တခါတည်းကိုဒီချောတာကိုသူ့မှာတတိကဒီမဲ့လက်နေတာကိုလေရှိမှမသိဘူးသမက်စားခဲ့။ဥသာဥသာဟာကိုအာယုံပြည့်နေတာ။သူဥသာတယ်တော့သူမသိတော့ဘူး။မသိဘဲနဲ့ဟင်းချိုကတဲကောင်းတာကိုဟင်းညောကလည်းဗဒတ်ကိုမိသိမ့်ပြီးတော့တခါတည်းထောက်ပြီးတော့ထက်ဗဒတ်စာလေးအပွင့်လေးခတ်ထားတော့ဟင်းညောကတဲချိုရအောင်ချိုတော့ဟင်းညောကြိုက်တောက်လိုက်တဲ့ဥစ္စာတတိကရသွားတယ်ဆိုတော့ဆွဲလာနေတာကဥသာဟာဆွဲလာနေတာကိုအာယုံညှိပါအာယုံညှိတော့ဟင်းညောကြိုက်လဲဇုံးလေးနဲ့ခတ်တဲ့ပြီးတော့တောက်လဲတောက်လိုက်ရောဟင်းညောကတဲချိုရအောင်ချိုလိုက်တော့ချိုတောက်လဲပြီးတော့မျိုးနဲ့ချပေးရောတခါတည်းဥသာဟာစိတ်ဆွဲနေတာအမလီဥသာဟာနဲ့များရှင်းတွဲပြီးတောက်လိုက်ရရင်သိကောက်ပါပဲလို့အဲ့လိုဆိုလိုက်တော့ဟေးဥသာတယ်လားလက်တခါတည်းပကားနဲ့ဆွဲပြီးတော့ချလိုက်တာနဖူးမှန်နဲ့ပြီးတော့တခါဒီကြားထဲမှာပိလချေကဟိုမှာထိုင်ပြီးတော့ဆုံးလာလာခံတာပိလချေရွှေဘူပိလချေကတခါတည်းပုံတစ်ခွေလေးထိုင်ပြီးတော့တခါတည်းအဲသူဆုံးလာနေတဲ့ခါမဲ့ဟိုတဲ့ဘန်းလုံးလေးချပြီးတော့ထိုင်နေတာစဉ်းစားနေတာပဲသူကလည်းစဉ်းစားတာကိုယ်ကဟာစဉ်းစားတာနေသူရဲ့ဘာလို့လဲလဲနော်အဲ့တော့အဲ့တော့ကိုသာတယ်ကနေပြီးဘုတ်ဆုံးတခါတည်းဟင်းချုပ်ပကံနဲ့ချလိုက်တာခွားချုပ်ကွဲသွားတော့အဲ့ဒီပကံလေးကွဲပြီးတော့သီလရှင်က6ဆုံးသွားကြတော့သီလရှင်ကထပြီးရောင်းလိုက်တယ်အောက်မလီအခုကွဲတဲ့ကျိုးပကံရဲ့ကိုသာဟံဖြစ်ပါတော့ဆိုဆွဲလာဆွဲလာဥပဒါလို့ဥပဒါဥပဒါအဲ့တော့ဥပဒါဆိုတဲ့ဥစ္စာတန္တရာကြီးပြေလျှောက်တာကိလေသာတဏှာလက်အဲ့တော့ဒီလေသာတဏှာဖြစ်ဖို့ဟာကိုဥစဉ်လို့ကတော့မဟုတ်ပါဘူးနော်မဟုတ်နိုင်ပါဘူးဘာကြောင့်လဲဘာကြောင့်လဲအခဏဆိုတာအကျင့်လမ်းကြီးကငိုတယ်တရားကြီးတယ်တရားလို့ခေါ်တာမှန်တရားပါဗျာ
လွတ်တရားအဲ့တော့မသိဘူးကြော်သွားကြသိဘူးဖော်စားကြအဲ့တော့ဥစဉ်ပြောတယ်လို့မြင်လိုက်တဲ့အချိန်ကအော်ယုတ်ကမြင်လိုက်တဲ့ဥစ္စာဘလူကပေါ်လာတဲ့ယုတ်ကပေါ်လာရဲ့နာကခံစားတာယုတ်ကအကြောင်းနာကအကျိုးကြားလိုက်တဲ့အသံကအော်ဒါလည်းအသံကအကြောင်းအဲယုတ်ကအကြောင်းနာကအကျိုးခံစားလိုက်ပြီးညာကအကျိုးမြင်လိုက်ရင်ယုတ်ကအကြောင်းနာကအကျိုးကြားလိုက်ရင်လည်းယုတ်ကအကြောင်းနာကအကျိုးနားလိုက်ရင်လည်းယုတ်ကအကြောင်းနာကအကျိုးစားလိုက်ရင်လည်းယုတ်ကအကြောင်းနာကအကျိုးထိလိုက်ရင်လည်းယုတ်ကအကြောင်းနာကအကျိုးသိလိုက်ရင်လည်းယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးနှစ်ပါးဖြစ်ပေါ်လာတဲ့အကြောင်းအကျိုးနှစ်ပါးသာချုပ်သွားတယ်ငါလည်းမရှိသူလည်းမရှိအကြောင်းအကျိုးသာရှိပါလားလို့ဆိုရင်တက္ကမကြီးတွေသောတာပန်တီဗီတီဗီအဲ့ဒီလိုမြမှန်တဲ့ပုဂ္ဂိုလ်ကပညာလို့ဟောနေရတာရှုပ်ရင်ရပါပညာလို့ပြောနေတာဟောတာပြောတာသောတာဆရာတော်ပြောတယ်ပေါ့လားပွက်ကနေပေါ်ပွက်ကနေပေါ်ပူဓာလေးကလည်းပွက်ကနေပေါ်ဘုရားဟောတာပြောတာကပညာပါဗဟိတကပညာပါတဲ့အခုဟောနေတာပညာပြေဆုံးပါဆက်ဆက်ကလေးကိုမြင်လိုက်တယ်။အော်သူအကြောင်းတရားပေါ်လာပြီ။နတ်သိနေပြီခစားနေပြီ။ယုံကြောင့်နာအကျိုးအကြောင်းအကျိုးနှစ်ပါးသာဖြစ်ပေါ်လာတယ်။အကြောင်းအကျိုးနှစ်ပါးသာချုပ်တယ်ဆိုလို့ချင်းမျက်စိအဋ္ဌိဝိသိကိစ္စကိလေသာဓမ္မပယ်လိုက်ပြီ။ရှုတာရှုသောတာပတိမယ်။အလေးအကျင့်လို့အဲ့ဒါသီးသီးချာချာလာပေးတာပဲဗျာ။မလုံနိုင်ဘူးလား။ကတ်လည်းပို့ပါပဲဗျာ။ကတ်လည်းပို့။ထိုင်ရင်ဒုက္ခဝေဒနာဘောကအသေးကြင့်ခိုင်းတာ။သေတာနည်းဆိုရဒီဒုက္ခဝေဒနာပေါ်မယ်။ဒုက္ခဝေဒနာဘောကနေပြီးကတ်ပြီးပို့။ပို့နေတာပါ။ပေါ်နေပြန်တော့လည်းဒုက္ခဝေဒနာကိုဆုံးလိုက်မှန်ပါအသေးတက်ဖို့ကသေတာတိဆက်ဆက်ကြမှာမရဘူးသေတာတိဆက်ဆက်ကြစိတ်ပြောင်းရမယ်ဆိုလို့မရဘူးအခုကလည်းစိတ်ပြောင်းနေရကပ်ပြီးတော့ပို့နေစိတ်ပြောင်းရမှာဒုက္ခဝေဒနာဘောကနေပြီးတော့တင်းတင်းတောက်တယ်လို့ငါကသိထားတဲ့အကျိုးတရားကြီးမှန်ပါအဲအခုအကျိုးတရားတွေဘောကနေပြီးတရားတစ်ထိုင်မှာဒုက္ခဝေဒနာအစအလေအဆုံးသဘောဆုံးအောင်လိုက်ပြီးတော့ဒီဝေဒနာကိုစိတ်ကလေးပြောင်းတာမှန်ပါတင်းတာမသိနဲ့တင်းတာကနေပြီးဝေဒနာတိကထုံတာမသိနဲ့ထုံတာကဝေဒနာတိကကြိုက်တာမသိနဲ့ကြိုက်တာကဝေဒနာတိကအဲဒီလိုစိတ်နဲ့စိတ်ကျပြောင်းပေးတယ်နိဗ္ဗာန်ညာပြပါလို့ရှိရင်အနလွယ်တယ်နော်ပရိစ္ဆသမုပ္ပါကျေဝိမယ်တဲ့နိသီတော့လွယ်လေလေးပရိစ္ဆသမုပ္ပါသမုတ်တရားပင်လေကြီးနဲ့ပေးတဲ့နိသီတော့တိတ်တိတ်လေးတိတ်တိတ်လေးပါမျက်စိပေါက်ကဒီမဲ့ပရိစ္ဆသမုပ္ပါမသိရင်လဲလိုက်တာအာကြီးစိတ်အစဉ်တွေဖြစ်မနေဘူးလားဖြစ်နေပါတယ်နော်စိတ်အစဉ်တွေလေမျက်စိနဲ့မြင်လိုက်ရင်မိမရုပ်ပေါ်လာတယ်မိမပြီးတဲ့စိတ်ပါပါဗျာခဏခဏဖြစ်သွားတယ်ယောက်ျားမြင်ရင်ယောက်ျားရုပ်ပေါ်လာပြီးယောက်ျားပြီးတဲ့စိတ်ခဏခဏဖြစ်သွားတယ်ခွေးမြင်ပြန်ပြီးခွေးပြီးတဲ့စိတ်နွားမြင်မြန်ပြီးနွားပြည့်တဲ့စိတ်ခန္ဓာဖြစ်ပါပါတောမြင်ပြီးတောပြည့်တဲ့စိတ်ခန္ဓာဖြစ်ပါပါသစ်ပင်မြင်မြန်ပြီးသစ်ပင်ပြည့်တဲ့စိတ်ခန္ဓာဖြစ်ပါပါဥပ္ပေမြင်မြန်ပြီးဥပ္ပေပြည့်တဲ့စိတ်ခန္ဓာဖြစ်ပါပါမရပင်မြင်မြန်ပြီးမရပင်ပြည့်တဲ့စိတ်ခန္ဓာဖြစ်ပါပါကြောက်မြင်မြန်ပြီးကြောက်ပြည့်တဲ့စိတ်ခန္ဓာဖြစ်ပါပါမျက်စိပေါက်ကတည်းကပရိစ္ဆသမုပ္ပါလဲနေတဲ့စိတ်ဟာကြီးလဲနေတာဒီလိုမြင်ပြီးဒီလိုသိနေလို့ရှိရင်တက္ကမကြီးဒီစိတ်တချအပယ်လေးပါတော့တွားရမယ်လို့ဆိုတာဒါအတိလာပေးတာပါနော်စေတနာနဲ့ပါနော်အဲကိုဘုမပါပါဘူးတက္ကမကြီးတွေတက္ကကြီးတွေပို့ပါအဲ့ဒီလိုမျက်စိပေါက်ကနေပြီးပရိစ္ဆသမုပ္ပါစိတ်ဟာကြီးလို့လဲပြီးတော့စိတ်အစဉ်ရုပ်အစဉ်ခန္ဓာအစဉ်ပရိစ္ဆသမုပ္ပါလဲနေတာပါခင်ဗျာကိုစိတ်ကလေးကိုစိတ်ရမသိဘူးလားငါအခုဒီစိတ်ဖြစ်နေပြပြီဒီရုပ်ပေါ်နေတယ်ဒီစိတ်ဖြစ်တယ်နော်အဲဒီစိတ်ဖြစ်လို့ဒီရုပ်ပေါ်နေလို့ရှိရင်မြတ်မြတ်ပြောင်းပါခင်ဗျာကိုစိတ်ကိုစိတ်အဲ့တော့မျက်စိပေါက်ကပရိစ္ဆသမုပ္ပါလဲတဲ့တရားဟာဖြစ်မရက်နေအောင်ကိုဘယ်လိုလဲတဲ့ဩမျက်စိပေါက်ကနေပြီးပရိစ္ဆသမုပ္ပါလော့အောက်သာတာလော့သွားအောင်哦ยกกะอาจารย์ลวยๆนี่ကြားနေတဲ့အစင်းတွေအကြီးတွေအမှန်တွေဆိုတာဒါတက်ရှင်းတယ်မြင်လိုက်တယ်ဗျာဟိုမြင်တာยกဟောပြစ်စုတ်ပါသူပေါ်လာတယ်ยกကအရင်ပေါ်လာတယ်အဲ့ဒီยกကိုသိနေတယ်ခန်းစားလိုက်တယ်ကยกကအကြောင်းနာကအကျိုးပါလားအကြောင်းအကျိုးတစ်ပါးတာဖြစ်ပေါ်လာတယ်အကြောင်းအကျိုးတစ်ပါးတာချုပ်တယ်ဆိုတော့လွတ်ပါလွတ်ပါပါဗျာနားရသားနဲ့ကြားလိုက်တယ်ထူးထူးထူးသွားပဲအသာပေါ်လာတယ်ဆိုဩအသာยกကအကြောင်းအသာကိုသိတယ်နာကအကျိုးလို့ခန်းစားအသာယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးတပါးကဖြစ်ပေါ်လာတယ်အကြောင်းအကျိုးတာချုပ်တယ်မှန်ပါဗျာအနတ်ပေါ်လာတယ်အနတ်ကအကြောင်းမှန်ပါအနတ်ယုတ်ကအကြောင်းခံစားတဲ့နာကအကျိုးမှန်ပါယုတ်ကြောင့်နာအကျိုးအကြောင်းအကျိုးတပါးကဖြစ်ပေါ်လာတယ်အကြောင်းအကျိုးတပါးကချုပ်တယ်ဆိုတော့သောတာပန်ဒီပါရဲ့အဲ့ဒီလိုတလက်တက်ကြည့်တလုံးစုံပြီးနာတဲ့ပုံကိုနာတာနဲ့လည်းသဘောလေးသိသွားပြီးအဲပြည့်ညတ်လို့တော့တင်စားဟောတာပြည့်စုံပါဆက်ဆက်ကလေးပရမတ်သသဘာဝပြည့်စုံပါပေါ်ရမလိုက်နေပြီဆိုရင်ပရမတ်မှန်ပါအခုဟောတာပြည့်ညတ်ပြင်းညာလို့တင်စားပြီးပရမတ်သဘောပေါက်ဟောနေတာဟောနေတော့အဲ့တော့ဒကမာကြီးတွေဒကာကြီးတွေလည်းပဲဒီလိုလောက်ကြပဲဆိုလို့ရှိရဲ့အပေဘေးလွတ်မလွတ်ချင်ကြဘူးလားမချင်ရပါဘူးကဲအခုလာရောက်တဲ့ဒကာဓမ္မတွေအပေဘေးကခွေးတွေဝက်တွေနွားတွေကြက်တွေငရဲတွေပြဖြစ်ချင်သလားဗျာမဖြစ်ချင်လောက်ပါရပါတယ်မှန်ပါအဲ့ဒီအတိုင်းလာရှုပ်နေမှန်ပါနော်ဒီအတိုင်းရှုပ်နေရင်ဒီစိတ်ဖြစ်လာလိမ့်မယ်အကြောင်းအကျိုးနှစ်ပါးရုပ်နဲ့နာဖြစ်လာလိမ့်မယ်ယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးသာရှိတယ်။ဈာရကဝေဒနာတင်ညာသင်္ခါရချုပ်နေပြီ။ခန္ဓာ၅ပါးမဖြစ်တော့ဘူး။ဟမ်ခန္ဓာ၅ပါးမဖြစ်တော့ဘူး။
ဘာခန္ဓာ၅ပါးချုပ်သွားလေတဲ့မျက်စိကမြင်လိုက်ရင်လူခန္ဓာ၅ပါးချုပ်သွားပြီဓမ္မခန္ဓာ၅ပါးချုပ်သွားပြီဒဂါခန္ဓာ၅ပါးချုပ်သွားပြီဘုန်းကြီးခန္ဓာ၅ပါးချုပ်သွားပြီဘုရားခန္ဓာ၅ပါးချုပ်သွားပြီအဲ့ဒီကုသိုလ်ဖြစ်တဲ့ကာယုတ်၅ပါးချုပ်သွားပြီကာယုတ်ချုပ်သွားပြီအပယ်လေးပါးကြောက်ရောက်ပဲခွေးဝက်နွားချက်ရေနဲ့ငါမီးဒါတွေမမြင်တော့ဘူးအပယ်လေးပါးကြောက်ပဲကံတွေလည်းကာယုတ်တွေချုပ်သွားပြီမျက်စိဘောက်ကဘာလဲရုပ်နဲ့နာတပအကြောင်းအကျိုးတပလားရှိအကြောင်းနာအကျိုးတပရှိတော့တခါကြီးအကုသို့ကာယုတ်ကုသို့ကာယုတ်တွေချုပ်ကုန်မချုပ်ကုန်လွတ်တော့လားအဲ့ဒီလိုများနှလုံးသွင်းသွားမယ်ဆိုလို့ရှိရဲ့ဘုရားပြုတ်ကတခါကမတည်းဒီမဲ့သားတွေသမိတွေနဲ့ပျော်ပျော်ကြီးနေသောတာပန်တို့တရာကတို့အနာကတို့ဆိုအိမ်ယုံအိမ်ရမှနေတာမှန်ပါဗျာအေယောရပါရှိနော်အဲ့ဒီလိုမှအဲမလောက်ကြဘူးဆိုလို့ရှိရင်တော့လည်းမတတ်နိုင်ဘူးပေါ့ညာနော်အဲ့ဒီတော့ဥစဉ်တို့ကတော့ရကချင်းတို့လာပေးတာပါနော်ညကချင်းတို့လာပေးတာပါပဲအဲ့ဒီတော့အဲလောက်ကြမယ်ဆိုလို့ရှိရင်ရပါပါပဲလို့နော်အဲ့ဒီတော့အပေပေးပြတခါကြသွားပြီဆိုလို့ရှိရင်ကိုကျိုးနေရကြီးအပေပုံတခါကြသွားရင်ဖရားလည်းဟောထားတယ်လူပြဖြစ်တယ်နတ်ဖြစ်တယ်လို့ငါဖရားမဟောနိုင်တော့ဘူးဘယ်ဟောနိုင်မလဲတခါကြီးကမြင်လိုက်တဲ့ရုပ်ပေါ်မှာမှန်ပါလောဘရောဒေါသရောမောဟရောအဲ့ဒီစိတ်ကြီးအကုန်တွဲခါရမှန်ပါဗျာလောဘနဲ့ချုပ်ရင်တကမှန်ပါဗျာမောဟနဲ့ချုပ်ရင်တကမှန်ပါဗျာဒေါသနဲ့ချုပ်ရင်တကမှန်ပါဗျာအဲ့ဒီသုံးခါလောက်ခံရတယ်ဆိုတော့ဘယ်ဖရားအယုံတိရဖရားပြေးဦးမလားမမြင်နိုင်တော့ပါဗျာကြောက်သွားပါလားမသိလို့မကြောက်ကြတာသိအနာကြောက်စရာကောင်းတယ်အပယ်ဖုံတစ်ခါကြရင်ဖရားလည်းမဟုတ်ဘူးဘယ်လိုဥပမာပေးထားလဲမှန်ပါရတယ်ကောမှန်ပါဟေးတဲ့မြမပြေကအပ်တယ်လူပြေကအပ်တယ်လူပြေကအထောင်ထားတယ်မြမပြေကအချလိုက်တယ်အဲအပယ်ဘုံတစ်ခါကြသွားတဲ့ပုဂ္ဂိုလ်ဟာတဲ့လူပြဖြစ်တယ်နတ်ဖြစ်တယ်မြမဖြစ်တယ်ငါဖေကမဟုတ်နိုင်မြမပြေကအချလိုက်လို့ရှိရင်လူပြေကအပ်တယ်အသွားခြင်းသာထိပွေရရှိတယ်တဲ့အပယ်ဘုံတစ်ခါကြတဲ့ပုဂ္ဂိုလ်ဟာလူဖြစ်တယ်နတ်ဖြစ်တယ်မြမဖြစ်တယ်ငါမဟုတ်နိုင်တော့ဘူးမှန်ပါဗျာမြမပြေနဲ့လူပြေနဲ့အသွားချင်းသာထိပွေရာရှိတယ်ဆိုတော့အပေဘုံတစ်ခါကြပြီဆိုလို့ရှိရဲ့အပေဘုံသားတွေမြင်တွေ့နေတဲ့စိတ်တွေကိုစစ်ကြပါတော့လို့ဥပဒေကပေးပါပြောပါလေနော်ငါတို့အပေဘုံသားတွေမြင်သလားအပေဘုံသားမမြင်မှအပေမရောက်ပါဘူးမှန်ပါဗျာမိမြင်နေရင်အပေလည်းခံရအောင်ပဲမှန်ပါဗျာခွေးမြင်နေရင်အပေဘုံရောက်မယ်မှန်ပါဖြစ်ပါမှာလွားမြင်ရင်အပေဘုံရောက်မယ်မှန်ပါဗျာလွားမြင်လို့လွားတဲ့အပေဘုံရောက်မယ်မှန်ပါကြက်မြင်လို့ကြက်တဲ့အပေဘုံရောက်မယ်စိတ်မြင်လို့စိတ်ပြည့်အပေဘုံရောက်အဲ့ဒီအပေဘုံမရောက်အောင်လို့မျက်စိနဲ့မြင်လိုက်တဲ့ချိန်ကရှင်သာကြီးပုတ်တရားအလောင်းကြီးအတ္တစီယဟန္တာနေပြီးတော့လောကဖြစ်နေတဲ့ခန္ဓာ၅ပါးသင်္ခါရဒုက္ခကြီးဖြစ်နေတာဘာကြောင့်ဖြစ်တယ်လဲအကြောင်းကြောင့်အကျိုးကြောင့်အကြောင်းအကျိုးတပအကြောင်းကြောင့်အကျိုးဖြစ်နေပါလေအဲ့ဒီလိုဟောလိုက်ခြင်းကြောင့်ဟာငါသိပြီဆိုပြီးတခါတဲ့အကျေချဲ့ယူသွားတာဒွာရ၆ပေါက်၆ပကားကနေပြီးရှင်သာကြီးပုတ်တရားအလောင်းကြီးဟာမြင်လိုက်တဲ့အကြောင်းအကျိုးတပါးကယောဂအကြောင်းတဏ္ဍာအကျော်ကြားလိုက်တဲ့အနာလည်းယောဂအကြောင်းတဏ္ဍာအကျော်နားလိုက်တဲ့အနာမှလည်းယောဂအကြောင်းတဏ္ဍာအကျော်စားလိုက်တဲ့ရနာဘောမှလည်းယောဂအကြောင်းတဏ္ဍာအကျော်ထိလိုက်တဲ့အတွေ့ဘောမှလည်းယောဂအကြောင်းတဏ္ဍာအကျော်သိလိုက်တဲ့ဓမ္မဘောမှလည်းယောဂအကြောင်းတဏ္ဍာအကျော်အကြောင်းအကျိုးတပါးကဖြစ်ပေါ်လာတဲ့အကြောင်းအကျိုးတပါးကချုပ်သွားတယ်ဒါသိလားသောတပါကြီးတည်သွားသောတပါကြီးတည်သွားတော့အဲ့ဒီတော့ပြခဲ့တဲ့တကကြီးပြတော့ရှင်သာကြီးပုတ်တရားအလောင်းကြီးပြသွားတော့ဟိုကရှင်ပေါက်ကလာအလောင်းကကြိတ်ရှင်ပေါက်ကအလောင်းကကြိတ်အေးလကိုလလုံတော့ငါပိတ်ဆွေတော့ဧကာဏတရားထူးရလားအင်္ဂရေထူးကြအင်္ဂရေထူးကြဟောအသိနဲ့လားဒီမလွတ်တော့ဘူးဒီမဲ့အရိယသူတော်ကောင်းပြားဟာအသိကဘယ်တော့မှမကဲဘူးဘာကြောင့်လဲဖခင်က၄တောင်၄တောင်လောက်ကြိတ်ဆိုတာဒီလိုပြောတယ်မဟုတ်လားပြဉ္ညာနဲ့၄တောင်လောက်ကြိတ်တာအရိယသူတော်ကောင်းပြားကြွားတဲ့ကွာဟိုအောက်မှာမြင်ရတဲ့တရားတရားတတဝါလေးတွေရှိတယ်နော်တတဝါလေးတပွက်စစ်ကလေးတွေမော်တဲ့မမြင်ကောင်းတဲ့တရားလေးတွေလူညသိမ့်ဝဲတဲ့ပိတ်တာလေးတွေရှိတယ်အပယ်လေးပါခါတရားအဲ့ဒီပိတ်တာလေးတွေကကြည့်သွားတာပွက်စစ်ကလေးတွေပြီးသွားဆိုလို့တခါတည်းဒီလိုကြည့်သွားတာဘုရားကတော့၄တောင်လောက်ကြည့်ဒီလိုခိုက်သွားတယ်အဲသွားလို့ရှိရင်၄တောင်အရိယသူတော်ကောင်းပြအဲ့ဒီ၄တောင်ကြည့်ရမို့အောက်ပါပါလဲငါချင်းနဲ့နေမိပါဆိုလို့ပိတ်တာဆိုတဲ့ဥစ္စာကကိုကမမြင်လို့နင်းလိုက်လို့ရှိရင် तू ကပြက်သွားတာပြက်သွားလို့ရှိရင်ဒီဟာလေးကိုကြည့်သွားလမ်းသွားရင်အသိနဲ့သွားတာဒီဟာလေးသွားတယ်တိရလုံးပြီးတာကိုဒီဟာလေးကိုကြည့်သွားတာတခါနေမိပါဆိုလို့အဲဒီမှာနေမဲ့သတ္တဝါလေးတစ်ကောင်ရှိတယ်အရိယသူတော်ကခြေတော်နေမဲ့လို့ဟိုချလိုက်တယ်ဟိုတစ်ဖက်ကဆူဆူပုံကြီးဖြစ်ပြီစီတရားမနေဘူးသူ့အသက်ကလေးပြတ်သွားမှဆူနေမဲ့မှန်ပါခန္ဓာမနေပါဘူးခန္ဓာသူ့ခန္ဓာကိုမနေဘူးဆူပုံကိုတက်နေလိုက်မှန်ပုံကိုယ်တွေသွားတာကတော့ဆူတော့နေမှာမဟုတ်ဘူးပိုးကောင်နေနေနေမနေနေသိချင်းသိကိုသေးတာမဟုတ်ဘူးသူသေးတာလို့ဒီနေမှာအရိယကဒီလိုသွားတာပါလို့နော်အရိယဆိုတော့တရားလုံးနေပြီအဲ့ဒီတော့
တော့တွားရ6ပေါက်6ပေါက်ကနေတော့တခါတော့ဟိုကလှပြီးတော့ရှင်သာကြီးပုတ်ပြအလောင်းကြီးသောတပန်တီးသွားတော့တခါတဲ့အเจ้าအကျိုးတစ်ပါးနဲ့အသိနဲ့ကလှလာလှလာတဲ့အချိန်ခါကျတော့ရှင်မောက်ကလာအလောင်းကနေပြီးကြည့်ငါပုတ်ကိုတော့ငါဤမိတ်ဆွေတော့တရားရရပြီတရားရရပြီဆိုတော့တခါတော့ဟိုကဣန္ဒိရေဆယ်ဣန္ဒိဖြစ်နေဣန္ဒိဖြစ်လာတော့အေးငါပုတ်ကိုတော့တရားရရပြီဆိုတော့ဒီကနာကျင်လာနေပြီနာကျင်လာနေပြီဆိုတော့အဲ့တော့ပါထိုင်တဲ့အချိန်ခါတော့အဲရေဒီပါတိသောက်သောက်ပြီးတဲ့အချိန်ခါကျတော့အဲမေဆွေငါချင်းတရားရရခဲ့ပြီထင်တယ်ရခဲ့ပြီကဲဒါပြရခဲ့ရမေဆွေတဦးနဲ့တဦးအသက်ကတရားရလို့ရှိရင်ကျုပ်ပြန်ဟောပါကျုပ်ကရခဲ့လို့ရှိရင်အသက်ပြန်ဟောပါမင်းကရှင်အဲမေဆွေတဦးဟာဒီလိုမိတ်ဖက်ထားတော့တခါတည်းဂတိကောရှိတာကိုအဲ့တော့ရှင်သာကြီးပုတ်တရားအလောင်းကြီးရှင်မောက်ကလာဟောရောဘာဟောလဲဒီတရားပဲဟောတာဘယ်တရားလဲတဲ့ဒွါရ6ပေါက်6ရက်ကနေပြီးတော့နာအကြောင်းမတော်ဒွါရစိတ်ဖြစ်ပေါ်လာတယ်စက္ကုဝဉ္ဇဉ်စိတ်ဖြစ်လာရင်စိတ်ကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးစက္ကုဝဉ္ဇဉ်စိတ်ဖြစ်လာလို့ရှိရင်နာကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးခန္ဓာဝဉ္ဇဉ်စိတ်ဖြစ်လာရင်နာကျင်တဲ့စိတ်ဖြစ်လာရင်နာကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးစားကျင်တဲ့ဆိုတဲ့စိတ်ကိဖြစ်ပေါ်လာရင်နာကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးထိကျင်တဲ့စိတ်တွေဖြစ်ပေါ်လာရင်နာကအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးသိကျင်တဲ့ဆိုတဲ့စိတ်ကိဖြစ်ပေါ်လာရဲ့နာနာအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာနာအကျိုးအကြောင်းအကျိုးတစ်ပါးဟာအစ္ဆတတဏ္ဍကနာနာအကြောင်းယုတ်ကအကျိုးမှန်ပါဗျာယုတ်ကအကြောင်းနာနာအကျိုးနာဗဟိတကပေါ်လာရဲ့ယုတ်အကြောင်းနာအကျိုးမှန်ပါဗျာလော့လော့ပါယုတ်အကြောင်းနာအကျိုးနဲ့မျက်စိနဲ့မြင်လိုက်ရင်ယုတ်အကြောင်းနာအကျိုးကြားလိုက်ရင်ယုတ်အကြောင်းနာအကျိုးနားလိုက်ရင်ယုတ်အကြောင်းနာအကျိုးစားလိုက်ရင်ယုတ်အကြောင်းနာအကျိုးထိလိုက်ရင်ယုတ်အကြောင်းနာအကျိုးသိလိုက်ရင်ယုတ်အကြောင်းနာအကျိုးအကြောင်းအကျိုးတစ်ပါးကဖြစ်ပေါ်လာတယ်အကြောင်းအကျိုးတစ်ပါးကချုပ်တယ်ဆိုတော့တခါတည်းဒီဟာဟောလိုက်ဟောလိုက်တဲ့တပြည့်ချင်းဟောကသမာဓိတူးတယ်ကြည့်သိကောင်းမှန်ပါဗျာဇာတိအပင်ကြီးတွေရတယ်မှန်ပါဇာတိအပင်ကြီးတွေရနေတဲ့သမာဓိလောကီသမာဓိတကူကြီးကြည့်ရဟောလိုက်တာနဲ့တပြည့်နဲ့ထဲတခါတဲ့ယုံကြောင့်နာကျိုးယုံကြောင့်နာကျိုးတခါတဲ့ရှင်မောက္ခလာလည်းသောတာပန်တည်သွားမှန်ပါဗျာသောတာပန်တည်သွားတော့သိကြီးဆရာကြီးရှိသွားမှန်ပါအဲ့တော့ဘယ်နဲ့ဘောတော့ကလဲတော့သိကြီးဆရာကြီးရှိသွားမှန်ပါသိကြီးဆရာကြီးကဘာလာပါဗျာမြတ်စွာဘုရားကိုတော်မြတ်ကြီးပွက်လေးနေပါပြီဘုရားရှိသွားရကောင်းပါပဲဗျာအဲ့လိုသွားကြမာငါကกว่าတဲ့သူမပေါ်ခင်ကတည်းကငါကတည်းပြီးတော့ဆရာကြီးกว่าတဲ့ဘုရားလုံနေတာတဲ့ငါကกว่าတဲ့မင်းတို့တော့သွားကြပေါ့กว่าတဲ့အိုးကြီးကတည်းပြီးအိုးငယ်လေးမလုပ်ဘူးမင်းတို့သွားကြသွားတော့မာတိတ်ထိတ်ဆရာကြီးမာအဲ့ဒါတဲ့ရှင်သာကြီးပုတ်တာတို့ရှင်ပေါက်ကလာတို့ဘုရားရှင်ပြေးကြတော့အဲဘုရားရှင်ရောက်တဲ့အချိန်ကကမ္မထတရားပေးတဲ့အချိန်ကကြတော့ရှင်သာကြီးပုတ်တရားကြီးကတော့ညာကြီးတော့14ရက်ကြည့်ရတယ်တဲ့ဒါဆရာတော်ကြီးတွေပြောတာနော်ရှင်ပေါက်ကလာကတော့တခါလေအေကောတမောတူသွားတော့9ရက်ထဲနဲ့ရဟန္တာဖြစ်တယ်အဲဒါကြောင့်မလို့အခုတခါလာရောက်တဲ့တခါတော့မှဒီလည်းပဲပြည့်ကြအထုပ်ပဲဆိုလို့ရှိရင်တတဲကသောတာပါလည်းဖြစ်ပါတယ်ဝိခာမဏသောတာပါအလေအလသောတာပါလည်းဖြစ်ပါတယ်စိတ်တွေကိုဒီစိတ်ကနေဒီစိတ်ပြောင်းလိုက်ပါဆိုပြောင်းပေးနေပါတယ်လို့နော်အဲ့ဒါကြောင့်မလို့အဲရောက်တော့ရောက်ခါလေးကိုကြုံတော့ကြိုက်လိုက်ကြပါကြုံတော့ကိုကြုံရယ်ကိုကြိုက်တော့မကြုံတော့ဘူးလို့ဒီခါဒီဆဲဆဲကြတော့ငါတရားမလုပ်ခဲ့ဘူးလို့အဲ့ဒီလိုပြအာကိုရာအာကိုကြောင့်မှမရတဲ့ပုံကိုဒီခါဒီဆဲဆဲကြတော့ကိုကကြိုက်လာပြီအဲ့ဒါကြောင့်တော့မကြုံတော့ဘူးညောအခုနေကြုံတော့ကိုကြိုက်လိုက်ကြပါကြုံမှကိုကကြိုက်မှဆိုရင်မကြုံရင်ကိုကြုံနေရကြည်ရဲ့လို့အဲတော်လဲတော်တော့ပါပြီနော်အဲဖရာရှင်လက်ထက်ကရှင်သာကြီးပုတ်တရားကြီးအဲအကြောင်းအကျိုးနှစ်ပါးသောတာပါအတိသောတာပါအပြေသောတာပါအတိဒိဋ္ဌိဝိသိကိစ္စကိလေသာနှစ်ပါးမျက်စိကမြင်လိုက်တဲ့ခါပဲဘုံနားနဲ့အနာနဲ့ကြားလိုက်တဲ့ခါဒိဋ္ဌိဝိသိကိစ္စကိလေသာနှစ်ပါးပဲဘုံနှာခေါင်းနဲ့အနာနဲ့ထိမှလိုက်တဲ့အချိန်ကဒိဋ္ဌိဝိသိကိစ္စကိလေသာနှစ်ပါးပဲဘုံလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကဒိဋ္ဌိဝိသိကိစ္စကိလေသာနှစ်ပါးပဲဘုံကိုယ်နဲ့အတွေ့နဲ့ထိပါလိုက်တဲ့အချိန်ကဒိဋ္ဌိဝိသိကိစ္စကိလေသာနှစ်ပါးပဲဘုံမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကဒိဋ္ဌိဝိသိကိစ္စကိလေသာနှစ်ပါးပဲဘုံနော်သောတာပတ္တိပဲသောတာပတ္တိဖို့ဗျာဟောကြဆုံးမဩဝါဒပေးရတယ်အကျိုးအာရိတဲ့ကြောင့်အခုလာရောက်တဲ့အမေဒီအဖေဒီတွေ့တော့ပြီးကြည့်ဓမ္မဒီမနုဿတ္တတုံးကမရာခဲ့တော့တရားလူရဲလို့ဖြစ်တဲ့ချိန်ခါမြတ်စွာဘုရားတောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ကျုံကြိုက်တဲ့ချိန်ခါမှာတတိသံဝေကတွေရကြပြီလေဗုဒ္ဓဘာသာအစစ်ဖြစ်ကြပြီလေအရေးအတွက်ကတည်းပြီးအရေးအချင်းဖြစ်ကြပြီလေဒွာရ6ပေါက်6ရက်ကတည်းပြီးတော့မြင်လိုက်ကြားလိုက်နားလိုက်စားလိုက်ထိတိုင်းသိတိုင်းအကြောင်းအကျိုးနှစ်ပါအဝိဇ္ဇာရဲ့အကြောင်းအကျိုးနှစ်ပါချုပ်ပြီးဝိဇ္ဇာအကြောင်းအကျိုးနှစ်ပါတည်နိုင်တဲ့ကိုဖြစ်နိုင်ကြပါစေသတည်း